ရုပ်လိုက်တိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအလုံးဖေးရခတဲ့တောကခတဲ့ကင်းချင်းကြပြီကိုစိတ်နှပြချမ်းမာချမ်းသာကြပါသည်2024ဟိုစက်တင်ဘာလတတိယသတ္တုဒ္ဒပတ်ရောက်လာပြီဘာလေးပါဆိုတဲ့နှစ်တစ်နှစ်ရဲ့အရေးကြီးဆုံးလေးလဒီနှစ်ပေါ့နော်စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာကကြမာတွေတော်တော်ရှုပ်ထွေးတဲ့ကာလနေရကြလာကြစနေကြူကြီးကဝကသွားမိုးတိမ်လိုက်တဲ့နဲ့လေလိုက်နေတဲ့မိုးကြီးရေကြီးလေကြီးတဘာဝဘေးရှိရေးနိုင်ငံရေးစီးပွားရေးမကြိမ်တက်မှုတွေနဲ့ရောထွေးပြီးတော့ကြုံတွေ့ခြင်းဆိုင်ပြီးလူတော်တော်များများစိတ်ပန်းလူပန်းဘဝအမောတွေနဲ့စိုးရိမ်စိတ်တွေကြီးထွားနေတယ်ပြပမှာရောက်နေတဲ့နိုင်ငံသူနိုင်ငံသားတွေလည်းစိတ်နှလုံးမချမ်းသာဘူးအခက်အခဲတွေရင်ဆိုင်နေရအဲဒီဇာတ်မှာအခုဖြစ်ပျက်ပြောင်းလဲလာတဲ့ဇာတိဆက်ဝင်ဆန္ဒရာတိဘွားတွေရဲ့အဆူအကောင်းရှောင်ရဆောင်ရလေးတွေကျွန်တော်တို့ပြိုလက်ဆိုင်ရနေပြီးပညာမေတ္တာစေတနာရှိထားပြီးဟောပြောနေခြင်းဖြစ်ပါတယ်အခုအခါမှာစက်တင်ဘာ26ကနေအောက်တိုဘာ2ရက်ဆိုတဲ့ကာလအဲ့အတွင်းမှာဖြစ်ပျက်မဲ့သူရဲ့ရာသီဘွားလိုက်ကံတရားတွေပြောပြမှာဖြစ်ပါတယ်စိတ်ခွန်အားနဲ့အကြက်တဲတွေကိုကြော်လွားကြပါစို့လောကရန်ရဲ့လူကြုံလာရင်မတုံမလုံးဖဲနဲ့စိတ်ခွန်အားနဲ့တတိအတိနဲ့ကြော်ရင်အောင်မြင်ပါတယ်လူတိုင်းလူတိုင်းတော့လောကဓာတ်ဆိုတာရှိသလိုအခုကျွန်တော်တို့နိုင်ငံမှာလည်းစူးဝါတဲ့လောကဓာတ်ကိုကြုံနေရတဲ့အချိန်အဲလိုကြုံနေရတဲ့အချိန်မှာဒီလောကဓာတ်ကိုဖြတ်သန်းနိုင်ဖို့အရေးကြီးဆုံးကစိတ်ကောင်းထားဖို့လိုပါတယ်စိတ်ကောင်းထားပြီဆိုရင်ကံကောင်းတာတွေလှုပ်ဖြစ်တယ်ကံကောင်းတာတွေလှုပ်ဖြစ်ရင်အလုတ်ကောင်းတာတွေလုတ်ဖြစ်တယ်အလုတ်ကောင်းတာတွေလုတ်ဖြစ်ရင်ကံကောင်းတာပြန်ဖြစ်တယ်စိတ်ဆိုးစိတ်ပုတ်စိတ်ရုပ်တွေလုံးမြင့်ရင်အလုတ်မကောင်းဘူးအလုတ်မကောင်းရင်ကံမကောင်းပါဘူးကံဆိုတာအဲ့ဒါပဲအဲ့တော့လူမှာစိတ်ကောင်းတဲ့စိတ်ဆိုးတာနှမျိုးရှိတယ်စိတ်ဆိုးတဲ့အလုတ်ဘာမှမလုံးနဲ့တော့ဝင်နေတာကြည်ကွဲတာကြောက်လန့်တာစိုးရိမ်တာငိုကြွေးတာအဲ့ဒါစိတ်ဆိုးတာတွေမလူတာမကြည်နပ်တာအဲ့ဒါကြီးများလာရင်အဆိုးတွေလုံးပြီမှာအဆိုးတွေလုံးပြီအဆိုးကန်နေလာအဲ့တော့စိတ်ဆိုးတာတွေဒီနေ့ကနေစပြီးလွတ်ချကြပါစုစိတ်ကောင်းတဲ့ကောင်းတာတွေလုပ်ကြပါစုနော်ပိတ္တရာသီဘွားတွေဆိုတာ AP 27မေ27ကြာမှာမွေးဖွားထားတဲ့လူတွေဖြစ်တယ်ပိတ္တရာသီဘွားတွေကယခုစက်တင်ဘာ26နဲ့အောက်တိုဘာ2ရက်ကြာမှာစီဝါလုပ်ငန်းတွေကြမှာနာမည်ကောင်းတွေရမယ်အလုပ်ဌာနရာထူးထဲမှာနာမည်ကောင်းဂုဏ်သိက္ခာတွေကောင်းမယ်ပြိုင်ဆိုင်မှုတွေပြင်းထန်တယ်လို့အောင်မြင်မှုတွေလည်းရရှိမှာဖြစ်တယ်လူကြီးပုဂ္ဂိုလ်တွေရဲ့ချီးမြှောက်ခြင်းအကူအညီပေးခြင်းတွေလက်ခံရတယ်လို့တိုးတက်ကောင်းမွန်တဲ့အသည့်အဆန်းတွေအပြောင်းလဲတွေဖြစ်ပေါ်မှာရာထူးတို့နေရာတို့လာတာတို့မယ်အခြေရေးနှလုံးသားတွေတာယာလှပမယ်အိမ်တော်ရှင်တွေပျော်ရွှင်ရသောကာလဖြစ်တယ်ပညာရေးနဲ့ထွန်ပေါက်တယ်လို့အင်တာဗျူးဆာမွေးရီအောင်ပြီးခရီးကောင်းများအဆင်ပြေပြီးနိုင်ငံခြားကိစ္စတွေအောင်မြင်မဲ့ကာလပါပဲ။ကျမကြီးကတော့အနှန်းငယ်အရေပြားယောဂါ၊တွားယောဂါ၊အယူယောဂါလေးတွေရှိပါတယ်။အန္တရာယ်တော့မရှိပါဘူး။တတိထားမှာကတော့ကံကိုယုံပြီးစူးပုံနေတဲ့ကိစ္စမျိုးမလုပ်တင်ပါဘူး။လုံလဝရိယနဲ့ကံနဲ့ညာကုဘကိုပေါင်းပြီးတော့မှအဖြေရှာပါအလုံးပူကံကောင်းမှုဆိုရင်တော့ဒီအချိန်မှာဒေါင်းလိုက်ဆင်းနေအကွက်တွေနှမျိုးသုံးမျိုးရောလာတယ်ချင်းပေါင်းပြီးဒီစုပ်ရှက်ကောင်းကောင်းတွေခွန်အားပါလာတယ်ဝက်ပါမိဘဘိုးဘွားတွေခရူးဆိုင်ပြီးပါသီဝါဒနာပါရင်ရှစ်သုံးလေးပတ်လဲမွေးနေ့နဲ့ကြာရင်းနေ့များမှာထိုးပါအရာရာကံကောင်းခြင်းတော့တတတေဝမနုဿာနာတတတေဝမနုဿာနာပရိကုပတ်နေ့တိုင်းစိတ်ပါမွေးနေ့တိုင်းမှာတည်တည်အကျော်ဆောင်ပန်းရည်ချမ်းတည်တည်ချာချာလှုပ်ပြီးတော့
ကောင်းငင်ကိုမောကြည့်။အုံနေမဖလာမဲမိဗုဒ္ဓသန္တာငိစာမိအုံနေမဖလာမဲမိဓမ္မသန္တာငိစာမိအုံနေမဖလာမဲမိသံဃာသန္တာငိစာမိကျွန်ုပ်ဒီနေ့ကံကောင်းပါစေအောင်မြင်ပါစေဆုတောင်းခုနှစ်ရက်ပြည့်အောင်လုပ်အင်းနဲ့အားနဲ့ကံကောင်းခြင်းတစ်ခုတိမ့်ပိုက်သွားလိမ့်မယ်။ပိဋကရာသီဘွားပိသားစုအားလုံးကျမ်းမာထီပေါက်နိဗ္ဗာန်ရောက်ကြပါစေဗျာ။